ကိုကျင်လည်နေတဲ့ပတ်ဝန်းကျင်ကိုရဲ့အလုပ်ရှင်းရှင်းပြောရင်ကိုရဲ့မိသားစုထဲမှာတော့မလူတစ်ယောက်နဲ့တစ်ယောက်ကြားမှာ respect ဆိုတာလို့တယ်တချို့ကပြောတယ်အေးငါတို့ကဘာ respect မလို့ပဲဖြစ်တယ်ညာဖြစ်တယ် shut the fuck up လူတစ်ယောက်နဲ့တစ်ယောက်ကြားမှာအပြန်အလှန်လေးစားမှု respect ဆိုတာမရှိဘူးဆိုရင်ဘယ်လို့မှဆက်ဆံလို့မရတချို့ကပြောတယ်အဲလူတွေကောင်းမွန်ဆက်ဆံမဲ့လူတွေ respect ပေးလို့ရှိရင်ကိုယ်ပြန်ပြီး respect ပေးမယ်အဲ့စကားလည်းအများအားမမှန်ကန်နိုင်ဘူးတချို့သူတွေရှိကိုယ်ကကောင်းကောင်းမွန်မွန်လေးလေးဆဆသူတို့ကိုဆက်ဆံရတဲ့နဲ့ကိုယ်ကိုရလို့ရှိရင်ဟိုအရေးမလုပ်တယ်လို့ဖတ်မတန်တယ်လို့လူစကားပြောခြင်းတယ်လို့မပြောခြင်းတယ်လို့လူပြန်လုံနေတဲ့လူတွေရှိအဲ့လူမျိုးအဲ့လိုလူမျိုးတွေကတက်တက်ရှိပြီးသားအဲ့လိုလူမျိုးတွေသွားပြီးတလေးလေးစားဆက်ဆံလဲကိုယ်ကဘာ respect မှပေးမှာမဟုတ်တချို့ကတော့ပတ်စံရှိမှ respect ရမယ်လို့ထင်တယ်တချို့ကတော့ပညာတွေတက်မှ respect ရမယ်ထင်တယ်မဟုတ်ပတ်စံတွေအများကြီးရှိပြီးတော့ဘယ်သူမှမလေးစားတဲ့ကောင်လည်းတပုံကြီးပညာတွေအများကြီးတက်ပြီးတော့လူတွေကလူပြည်သူချင်ပတ်ဖြစ်နေတဲ့ကောင်လည်းတပုံကြီးအရှင်းဆုံးပြောရရင်လူတွေကိုယ့်ကိုဘယ်လိုဆက်ဆံရမလဲဆိုတဲ့ဟာကိုကိုယ်တိုင်ကသူတို့ကိုသင်ပေးရတာအဲ့တော့ဟိုကိုကလေးစားမှုမရဘူးဆိုတဲ့သဘောကလည်းကိုယ်နေထိုင်မတက်လို့အဲ့လိုနေတိုင်းမတက်ဖက်နဲ့မှလူတွေကမလေးမစားဆက်ဆံလိုက်တဲ့အခါကျတော့မှလေးသားမှုမရှိတဲ့လူတွေဆိုရင်ဆက်ကိုမဆက်ဆံခြင်းစကားမပြောခြင်းပဲညာပြလဲ Facebook မှာသွားပြီးရေးတယ်အဲ့ဒီ status ကိုသူများတွေကပြောနော်ဒီဘက်စောက်ပွဲအပြင်လောကမှာကျတော့ဘာမှလည်းမပြောရဲမဆိုရဲနဲ့တူတဲ့ social media မှာလာပေါက်ကွင်းနေဗာညာတာကအဲ့ကြမှာတစ်ခါထက်ပြီးတော့လူလေးစားမှုကရော့ကြအောင်အဲ့တော့လေးစားမှုရဲ့သဘောတဘာဝနဲ့ဘလို့အလုပ်လုပ်လဲဆိုတဲ့ point ကိုသွားအောင်ဒီနီလန်းတွေကိုခမ ्या တိလာတယ်ဆိုလို့ရှိရင်ခမ ्या ရဲ့အဖိုးအွယ်အဖွားအွယ်ကြီးတော့မှခမ ्या ကိုဦးညွတ်လာလိုက်မယ်။ Number 4 respect ဖိအားပေးပြီးတော့ရတဲ့ respect ပေါ့။လေးစားမှုကိုဖိအားပေးမှရလာမယ်ဆိုညင်းမဲ့လူတွေရှိတယ်။အဲတချို့လူတွေညင်းမဲ့လူတွေရှိတယ်။အဲဒါပေမဲ့ခမ ्या ကိုယ်တိုင်အဲ့လိုမျိုးဖိအားပေးခံနေရတော့ခမ ्या မတိလို့တိလို့ရှိရင်ခမ ्या ရှော့တောင်ရသွားအောင်။ respect ဆိုတာအကြောက်တရားနဲ့ဓာတ်ရိုက်ဆက်သွယ်ထားတဲ့အရာပဲ။အားကြောင့်လည်းခမ ्या အပြင်မှာချင်းသေးတကောင်တွေးလို့ရှိရင်ခမ ्या ကြောက်ပြီးတော့လမ်းဟိုခြံထဲခမ ्या လက်ထဲချင်းတကောင်ကြောက်ခမ ्या ဖုတ်ကနေဖတ်ကနေခမ ्या တို့ကျွန်တော်တို့ရိုက်သန့်နေကြပါဟုတ်တယ်ပါလားနှစ်ယောက်လုံးကနှစ်ကောင်လုံးကအသက်ရှိတဲ့ဝါတွေပဲအတူတူပဲဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့ကိုတစ်ချက်တည်းနဲ့အသက်ပြောင်းအောင်လုပ်နိုင်ပဲချင်းသေးကိုတော့ကြောက်တယ်အင်းဝီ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 နဲ့လာလုံနေတဲ့ချင်းကိုတော့ကျွန်တော်မလေးမစားနဲ့တပုတ်ပုတ်ရိုက်တက်နေကြပဲနောက်ထပ်ဥပမာတစ်ခုပေးအသက်30အရွယ်လူတစ်ယောက်ကိုအသက်သူနဲ့အသက်30အရွယ်ဘာကိုခံပညာမှမတက်တာဘူးအဲ့လိုလူတယောက်ကိုသူ့လူမျိုးရွယ်သူလူ၃ယောက်ကဝိုင်းပြီးတော့ကျိုးဝိုင်းထဲမှာထိုးမယ်စီကန်းနေပဲเนาะကျိုးဝိုင်းထဲမှာထိုးမယ်ဒါကမှဘယ်ဘက်ကနေလာအောင်โอเคခမ၃ယောက်ဘက်ကပဲလောင်းပါပဲဟုတ်ပြီအဲ့ဒီ၃ယောက်ကခမားတို့ကျွန်တော်တို့ဖြစ်ပြီးတော့တာမန်လူတွေဖြစ်ပြီးတော့ကြံတဲ့တယောက်ကအွန်လိုင်းအန်ဆန်တို့ခါဘီတို့ဆိုရင်ရောခမားဘယ်ဘက်ကနေလောင်းစဉ်းစားပါဟုတ်တယ်ကျွန်တော်နဲ့ကျွန်တော်ညီကို2ယောက်နဲ့လက်ပိတ်ဆိုင်မှာထိုင်နေတဲ့အပျော်သဘောပေါ့အဲ့တော့ online ဆိုင်ကဒီထိုးတဲ့ပွဲတွေတောက်လျှောက်နိုင်နေတယ်ဆိုတော့ तू အကြောင်းကိုစကားဆက်မိတယ်ငါတို့3ယောက် online ဆိုင်ဝိုင်းထိုးလို့ရှင်ငါတို့နိုင်ပါမလားအားရောရလောက်တယ်ထိုးမယ်ပေါ့နော်အားရောအဲ့ဒါဆိုလို့ရှင်မင်းရင်ရှေ့ရသွားအမင်းရင်ရှေ့ရသွားငါရှေ့ကနေဝင်မယ်မင်းနောက်ကနေမင်းတို့2ယောက်နောက်ကနေဝင်ထိုး okay ဒါပေမဲ့ရှေ့ဆုံးကနေဝင်သွားတဲ့ခမားကိုဟိုတချက်လေးဖြတ်ထိုးလိုက်လို့ခင်ဗျားနောက်ောက်ဖြစ်သွားရင်ကျန်တဲ့နှစ်ယောက်ကတိုင်ပတ်ပြီနော်စဉ်းစားမဖြစ်နိုင်ပြောအဲ့ဒါဆိုရင်ဒီကောင်ကြီးကတစ်ချိန်လုံးလေးကျင်ထားတဲ့လူတစ်ယောက်ကိုငါတို့လက်သီးတွေကငါတို့ခြေောက်တွေလက်သီးတွေတိုးပါမလားဟိုကငပြောပင်တော့မှကျိုးအောင်ကန်းနိုင်တာနော်အာတော်ရအောင်မထိုးတော့အကုန်လုံးစုပ်ပြတ်တက်ကိုနိုင်ရိုးတွေပါကျိုးကုန်လိုက်မယ်ဆိုပြီးကျွန်တော်လက်လျှော့လိုက်ရဒါတော့မှအော်လော့အန်ဆန်ကကျွန်တော်တကယ်လာမထိုးသေးဘူးနော်ဒါပေမဲ့ तू ပိုင်ဆိုင်ထားတဲ့ကျွန်တော်တို့ကိုတစ်ချက်ထဲနဲ့ပွဲသိမ်းမှောက်သွားအောင်လုပ်လို့ရနိုင်တဲ့ ability တွေကကျွန်တော်တို့လာလှန့်တယ်ဖိအားပေးနေမြောက်ပေးနေမှာခမားကိုယ်တိုင်လည်းအဲ့လို ability မျိုးတစ်ခုခုပိုင်ဆိုင်ထားတယ်ဆိုလို့ရှင်လူတိုင်းခမားကိုလေးစားမှာခမားကဖျားတရားသမားဖြစ်နေတယ်ဆိုရင်တော့မှအဲ့လိုမျိုးစွမ်းရည်မျိုးပိုင်ထားလို့ရှင်ခမားဘာမှလုပ်စရာမလိုဘူးလူတွေကခမားကိုလေးစားနေမှာrespect ဆိုတာအကြောက်တရားနဲ့တရားသက်ဆိုင်လက်မနဲ့နေရအမြဲတမ်းမတုံ့ပြန်နဲ့တခုမေးလိုက်တယ်ပြောလိုက်တယ်မှာ response မြန်မြန်နဲ့ဟုတ်တယ်မဟုတ်ဘူးအဲ့လိုမျိုးမြန်မြန်ဆန်ဆန်တုံ့ပြန်တဲ့လူတယောက်ဘယ်သူမှလေးစားမှာမဟုတ်ခင်ဗျောက်တခုခုလာမေးတယ်တခုခုလာပြောတဲ့အချိန်မှာချက်ချင်းမတုံ့ပြန်ဘဲနဲ့
ခမရဲ့ responder ကို delay လုပ်တာဒါရိုးရိုးလေးနဲ့အလုပ်ဖြစ်တဲ့နေ့ပဲခမရတို့ခုခုလာမေးတယ် okay စဉ်းစားလိုက်အဲ့လိုမျိုးပြောရတယ်ဆိုလို့ရှိရင်အဲအဲအေးဘယ်သူကခမရကိုလေးစားတုံ့ပြန်မှုကိုအချိန်ဆွဲထားတာကခမရကဒီနေရာမှာ authority အပြည့်ရှိတဲ့လူ control အပြည့်ရှိတဲ့လူခမရပေါက်ကရမပြောဘူးမလုပ်ဘူးဆိုတဲ့အတွေ့အမျိုးသူတို့ရဲ့စိတ်ထဲကိုရောက်သွားစေတယ်ခမရအနေနဲ့ response time ကို delay လုပ်နေတဲ့အချိန်မှာအကြောင်းတော့မဖြစ်ချင်ဘူးဆိုလို့ရှိရင်တော့ပြုံးပြလို့ရတယ်ပြီးရင်ခမရဘာပြန်ပြောမလဲဆိုတော့သူတို့ခဏစောင့်စီအဲ့လိုမျိုးခမရ delay လုပ်ထားတဲ့အချိန်မှာသူတို့ရဲ့စိတ်ထဲမှာခမရပပဒဏ္ဍစကားမပြောဘူးအရာရာကိုတွေးတွေးဆဆနဲ့ပဲပြောတတ်တယ်တုံ့ပြန်တတ်တယ်ဆိုတဲ့အတွင်းမျိုးသူတို့ရဲ့စိတ်ထဲမှာရောက်နေခဏဆောင်ပြီးရင်တော့ခမားပြောချင်တာပြောလို့ရတယ်ဒီနည်းစနစ်ကိုပန်းနိုင်သွားပြီဆိုရင်ခမားဘယ်နေရာသွားသွားအချိန်ဝါတစ်ခုတော့ရှိနေမှာအမှန်ပဲဆိုတော့ကိုကျင်လည်နေတဲ့ပတ်ဝန်းကျင်ကိုရဲ့အလုံးမှာမတိနားမလဲတာမရှိအောင်လည်းလေ့လာထားမယ်ဒီ trick ကိုလည်းကောင်းကောင်းအသုံးချနိုင်ပြီဆိုရင်ခမား respect မရစရာဘာကြောင်းမှမရှိတော့နံပါတ်3လူတွေအမားလို့ရင်နာမည်ကိုကြည်ကြဲခေါ်ပြီးပြောဒီနီလောင်းကိုအသုံးများတာကတော့ကျောင်းဆရာဆရာမတွေနဲ့မီလစ်ထရီတွေပဲလူတွေကတော့သူတို့ရဲ့နာမည်ကိုကြည်ကြဲခေါ်ပြီးတော့អော်ပြီးတော့ပြောတယ်ဆိုရင်ခင်ဗျားကိုចိုက်မှာမဟုတ်ဘူးဒါပေမဲ့အဲ့ဒီအတွက်ခင်ဗျားကို respect ပေးလေခင်ဗျားစိတ်ထဲမှာမင်းမြဲတည်ထားမှာလူကြိုက်ခံနေတာလားလူလေးစားခံနေတာလားတခုခုတော့ရွေးရမှာပဲနံပါတ် defend your time ခင်ဗျားကိုယ့်ရဲ့အချိန်ကိုကိုကာကွယ်ရမယ်လူတွေကခင်ဗျားရဲ့အချိန်ကိုလူတယောက်ကခင်ဗျားရဲ့အချိန်ကိုထဲမတွက်ဘူးဆိုရင်ဒါခင်ဗျားကိုမလေးစားလားတရားရောင်းတဲ့ခမရချိန်ထားတယ်နောက်ကြမှရောက်လာတယ်သူတို့လာကျင်တဲ့အချိန်မှလာတယ်ဒါခမရရဲ့အချိန်ကိုမလေးစားတာခမရကိုမလေးစားတာ ਨੇ တူတူပဲအဲ့ဒါကိုခမရကနေလက်ခံပြီးတော့ရတယ်သူတို့လာမှတွေ့မင်းပါညလာသွားပြီခမရကိုဘယ်တော့မှလေးစားမှာမဟုတ်တော့လူတယောက်ရဲ့ဘဝမှာတန်ဖိုးအရှိဆုံးအချိန်ပဲကုံသွားတဲ့အချိန်ဘယ်တော့မှပြန်မရတော့အဲ့ဒီအချိန်ကိုမှခမရမကာကွယ်ဘူးဆိုရင်ခမရကဘယ်သူမှလည်းမလေးစားတော့ဆိုတော့တကယ်လို့နောက်ကျခဲ့တယ်အကြောင်းကြောင်းကြောင့်သူတို့ကနောက်ကျခဲ့တယ်ဆိုတော့ခင်ဗျားကိုကြိုပြီးဖုံးဆက်အသေးပေးရမယ်လေအကျွန်တော်15မိနစ်လောက်နောက်ကျမယ်ကျွန်တော်10မိနစ်လောက်နောက်ကျမယ်ကျွန်တော်နိုင်ဝဲလောက်နောက်ကျမယ်အဲ့ဒါမှပဲခင်ဗျားရွေးလို့ရမှာဆက်ဆောင်ပြီးတော့တွေ့မလားကုမကိုပြန်မလားအဲ့လိုမဟုတ်ဘဲသူတို့လှုပ်ချင်ရလှုပ်လာချင်တဲ့အချိန်မှလာအဲ့လိုမျိုးဟာတို့ခင်ဗျားလှုပ်ထားပြီးတော့ကိုယ့်အချိန်ကိုမကာကွယ်ဘူးဆိုရင်ခင်ဗျားဘယ်သူမှမလေးစားတော့နံပါတ်5ကပြိုင်ဘက်ကိုချီကျူးတာဘောလုံးသမိုင်းမှာအကြီးကျယ်ဆုံးကစားသမားတွေလက်ရှိဘောလုံးသမိုင်းမှာအကြီးကျယ်ဆုံးကစားသမားတွေဖြစ်တဲ့ခရစ္စတီယာနိုရော်နယ်ဒိုနဲ့လီယိုနယ်မက်ဆီခရစ္စတီယာနိုရော်နယ်ဒိုဘာတဲ့ခရစ္စတီယာနိုရော်နယ်ဒိုနဲ့လီယိုနယ်မက်ဆီဒါသူတို့ကတကယ်ကိုအကြီးမားဆုံးအခါအတိဆုံးပြိုင်ဘက်တွေပဲလာလီဂါမှာရီယယ်မက်ဒရစ်ဘာစီလိုနာရီယယ်မက်ဒရစ်ဘာစီလိုနာလုံးဝအကြီးကျယ်ဆုံးပြိုင်ဘက်တွေပဲဆိုရွှေဘောလုံးပဲဖြစ်ဟိုရွှေဖက်နက်ပဲဖြစ်ဖြစ်ဘယ်နေရာမှမဆိုသူတို့ကအကြီးကျယ်ဆုံးပြိုင်ဘက်တွေဒါပေမဲ့ရော်နယ်ဒိုရဲ့ဗဇက်ကနေကမက်ဆီရဆောက်တလဲပါဗျာဘာညာတာကပြောရကြဘူးလားမက်ဆီရဲ့ဗဇက်ကနေရောရော်နယ်ဒိုကဘာမှပါရမီရှိရမဟုတ်ကံကောင်းလို့ဘာညာတာရကဆိုပြီးပြောတာကြားဘူးလေတယောက်နဲ့တယောက်ကသူတို့ကချီးပဲချီးကျူးတယ်သူတို့ရဲ့ fan တွေဖြစ်တဲ့ကျွန်တော်တို့လားမက်ဆီစောက်ဘူးဘာဖြစ်တယ်ကြားပြတယ်မက်ဆီရဲ့ရက်ဘူးလို့ရော်နယ်ဒိုကဘာမှ skill မရှိဘူး penalty goal ပဲတွန်းတက်တာဘာညာတာကကျွန်တော်တို့ပဲပြောတယ်သူတို့နှစ်ယောက်ရဲ့ဗဇက်ကနေပြီးတော့မှဟိုလူရဲ့မကောင်းကြောင်ဒီလူရဲ့မကောင်းကြောင်သူတို့ကထုတ်မပြောကျွန်တော်ကရော်နယ်ဒို fan ဒါပေမဲ့ရော်နယ်ဒိုရဲ့ဗဇက်ကနေပြီးတော့မက်ဆီကဆောက်တလွဲပါဗျာကောင်းတိုက်ကိုကျွန်တော်လိုတော့မသွင်းနိုင်ဘူးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးအပုတ်ချပြောတဲ့နေ့တနေ့မှာကျွန်တော်မက်ဆီကိုပြောင်းမိအားပေးမှာကိုယ့်ရဲ့ပြိုင်ဘက်ရဲ့အောင်မြင်မှုမချီးကျူးနိုင်တဲ့လူဘယ်သူမှမလေးစားဘူးဒါ ਉਹ သူတို့ကကောင်းကောင်းသိ Maybe သူတို့ပြောချင်ပြောမှာပဲရော်နယ်ဒိုလည်းသူ့မိသားစုနဲ့သူ့ရဲ့အတွင်းလူယုံကြည်စိတ်ချတဲ့လူတွေနဲ့ဆိုအမက်ဆီဆောက်တလွဲပါပြောမှာပဲမက်ဆီလည်းတူတူပဲသူနဲ့အတွင်းကြကြပေါင်းနေလူကြတယ်မဟုတ်လားရော်နယ်ဒိုကတကယ်ကဆောက်ယူဘာဖြစ်တယ်ညာဖြစ်တယ်ပြောမှာပဲပြောချင်ပြောနေနိုင်တယ်ဒါပေမဲ့သူတို့မီဒီယာရှိတ်မှာ public ရှိတ်မှာဘယ်တော့မှမပြောအဲ့တော့ကျွန်တော်မြင်ရမှတ်ထားမှာကိုယ့်ရဲ့ပြိုင်ဘက်ရဲ့အောင်မြင်မှုချီးကျူးပေးရမယ်ဒါမှပဲလူလေးစားမှာနံပါတ်6အနေနဲ့မသေးကြဘဲနဲ့စကားပြောတာအမအကြောင်းအရာတစ်ခုခုကိုမသေးချာဘဲနဲ့ဝင်ပြီးညင်ကုန်ပြောဆိုပြီးလည်းပြီးဟိုဘက်ကနေမှတကယ်ဒီတေးကြကြမိကုန်းနေမေးလာပြီဆိုလို့ရှိရင်ကမဖြေတတ်တော့အဲအဲအဟိုလူဖြစ်မတည်လို့ဖြစ် Shut the fuck up တကယ်အကြောင်းအရာတစ်ခုခုကိုခင်ဗျာသေချာအတွင်းကြကြမတည်ဘဲနဲ့ဝင်ပြီးတော့မဆွေးနွေးနဲ့အဲ့လိုမျိုးဆွေးနွေးတဲ့လူကိုအပြင်ရဲစကားနဲ့ဘယ်လိုပြောမလဲအာသီးရောက်နေခေါ်တာပေါ့တကယ်လဲကိုလည်းသိတာမဟုတ်မတည်ဘဲနဲ့ဝင်ပြီးတော့အာသီးရောက်နေပေါ့ရဲစကားပေါ့နော်အာသီးရောက်အချောင်းနဲ့အာသီးရောင်နဲ့အဲ့လိုမျိုးလူမျိုးကိုဘယ်သူမှမလေးစား
ကိုတကယ်တိတိကျကျသိတဲ့အရာဆိုမှစကားပြောကိုတကယ်တိတိကျမသိတဲ့အရာဆိုနားထောင်များများနားထောင်များများနားထောင်လေများများသိလေပဲကိုတကယ်သိရင်လာတဲ့မေးခွန်းရှိရင်ဝင်မေးဒါမျိုးဝင်မေးဆွေးနွေးလို့ကျွန်တော်တရားဥစားတရားဥစားကျွန်တော်နားမလဲဘူးကျွန်တော်ရှင်းပြလို့ရတာဝင်မေးဒီစကားဝိုင်းပြောရလို့ချင်းကိုကဗုဒ္ဓတာတိုးလာအဲ့လိုမဟုတ်ဘဲနဲ့ဝင်ညာဝင်ညင်းတယ်တကယ်တကယ်ဟိုကပြန်မေးလဲမေးတော့ကိုကဘာမှလည်းသိထားလည်းမဟုတ်သွားပြီဘယ်သူမှမလေးစားတော့နံပါတ်9နဲ့နောက်ဆုံးချက်ကိုတန်ဖို့ကိုထိန်တဲ့ရတချို့လူတွေထားတဲ့စံနှုန်းတွေတန်ဖို့တွေဆိုတာသူတို့ဘယ်သူနဲ့ရှိနေလဲဆိုတဲ့ပုံမှာမူတည်သွားတာဥမာနဲ့မြင်အောင်ပြောပြရင်လူတယောက်ကကျွန်တော်ဖိတ်ကြည့်ရထမင်းကိုမစားဘူးကျွန်တော်အပြင်မှာစားလို့မရှိလို့ပါမစားဘူးဒါပေမဲ့တတိတယောက်ကဖိတ်ကြည့်တဲ့ဟာတော့သွားစားတယ်အာဟုတ်ကဲ့ကဲ့မြားတတိမင်းကဖိတ်ကြည့်တာဆိုတော့ကျွန်တော်ဝမ်းမြောက်ဝမ်းသာလက်ခံအဲ့ကျတော့ तू ကအပြင်မှာစားတတ်တော့ဆိုတော့ရှေ့တင်တစ်မျိုးနောက်ကွယ်တစ်မျိုးခုတစ်မျိုးတော်ကြတစ်မျိုးအဲ့လိုမျိုးအမျိုးမျိုးပြောင်းလဲတတ်တဲ့လူဖားတတ်တဲ့လူတတိတွေသူတက်ပတ်စံချမ်းသာတဲ့လူတွေသူတက်ယာတူးကြီးတဲ့လူတွေကိုကြားလို့ရှိရင်ဟိုမျက်နှာချိုသွေးပြီးတော့သူတက်နေကြတဲ့လူတွေဥမာစားတော့ဆိုင်တော့လို့ရှိရင်သွေးတို့လေရောမင်းတို့အခုတည်းကမာဟာကြာနေရောမင်းတို့မလာသေးဘူးလားအဲ့လိုမျိုးပြောတတ်တဲ့လူဘယ်သူမှမလေးစားအဲ့တော့ကိုတတ်မှတ်ထားတဲ့စံနှုန်းတွေတန်ဖိုးတွေကတတ်မှတ်တဲ့ရှိနေပါစေတတိနဲ့လည်းတွေ့လဲဒီမျက်နှာပဲဖြစ်ပါစေစင်းရဲသားနဲ့တွေ့လဲဒီမျက်နှာပဲဖြစ်ပါစေအဲ့လိုမဟုတ်ဘဲနဲ့ဘလူကြံတမျိုးဘလူကြံတမျိုးအဲ့လိုလူတွေဘာမှမလေးစားအဲ့လိုမရှိတဲ့တမျိုးနောက်ကတမျိုးလောက်တဲ့ကြောင့်မလို့သူ့ကိုယ်သူလည်းမလေးစားတော့သူ့ကိုယ်သူမလေးစားတော့ဆိုရင်လည်းတခြားလူတွေသူ့ဘာမှလာပြီးလေးစားမှာမဟုတ်တော့ maybe ခင်ဗျားတို့မှလည်းအခုလောလောဆယ်လူလေးစားမှု respect နဲ့ပတ်သက်ပြီးပြဿနာတစ်ခုခု problem တစ်ခုခုရှိနေတယ်ဆိုလို့ရှိရင်ဒီခုနှစ်ချက်တည်းကတစ်ချက်ချက်နဲ့ညှိနေမှာပဲဒါကကိုပြန်ပြီးရောစဉ်းစားကြည့်ဖို့လိုတယ် stay positive to the hard work make it happen